ကျူကွေးနေတဲ့မိသားစုကနေစင်သက်လာကြောင်းရှင်ဖွင့်ခဲ့တဲ့မင်းသားပက်ခေကျင်းမင်းသားပက်ခေကျင်းကတော့အသက်40နှစ်ရှိနေပြီဖြစ်ပြီး My Love from the Star, Doctor Stranger, Cheese in the Trap sorry နမကြီးကရီမှာပါဝင်ခဲ့တဲ့သူဖြစ်ပါရဲ့ရှင်ထောက်ကွာ96ခုနှစ်မင်္ဂလာရီအသေးဆွဲမင်းသားတလဲလို့ဆိုလို့ရသလိုအောင်မြင်မှုတွေကိုနှစ်ပေါင်းများစွာထိန်းထားနိုင်ပေမဲ့မိသားစုအရေးမှာတော့ကံမကောင်းခဲ့တဲ့သူတူဦးလည်းဖြစ်ပါရဲ့မကြသေးခင်ကတော့သူ့အမိနဲ့ပြန်လဲဆောင်တွေ့မှုရဲ့ရင်ရင်းစကားတန်ကိုမျှဝေခဲ့တာဖြစ်ပါရဲ့ပက်ခေကျင်းကအလဲရန်ကြောင့်တက်တုံကသူ့မိဘတွေနဲ့ကွာရှင
ီပန်းများနေခဲ့ရပြီးတော့မိဘတွေရဲ့အဆင်မပြေမှုတွေကြောင့်စိတ်ထိခိုက်ခဲ့ရတဲ့သူလည်းဖြစ်ပါတယ်ဒီအကြောင်းကိုလည်း SBS ရဲ့ My Little O'Brien အစီအစဉ်ထုတ်လွှင့်မှုမှာတယောက်တည်းနေရကသူ့မိသားစုဝင်းနေဖြစ်ကြတဲ့မိခင်ကြီးရဲ့ညီမလေးနဲ့တူလေးရဲ့အတူတူနေနေပြီးဖြစ်တဲ့အကြောင်းပြောပြခဲ့တာဖြစ်ပါတယ်ရှင်ဒါပေမဲ့ packaging ကသရုပ်ဆောင်တူဦးဖြစ်လာတဲ့အချိန်မှာအမေရောအမရောနဲ့အတူတူပြန်လည်နေထိုင်ခဲ့တာဖြစ်ပြီးအခုချိန်အထိအတူနေထိုင်တုံးဖြစ်တယ်လို့ပြောပြထားခဲ့တာဖြစ်ပါတယ်အခုချိန်မှာတော့တူလေးလည်းရှိနေပြီးဖြစ်လို့မိသားစုနေတိုးလာပြီးဖြစ်ပြီးတူလေးနဲ့လည်းမွေးကလေးကအတူနေခဲ့တာလို့ပြောပြခဲ့ပါသေးတယ်အခုခါမှာတော့မင်းသားအနေနဲ့အသက်ကလည်း40ကျော်နေပြီမို့လို့သူ့ရဲ့အိမ်နာဘက်ကိုလည်းရှာဖို့အချိန်တန်နေပြီဖြစ်ပါတယ်ရှေ့ဆက်ပြီးတော့လည်းမိသားစုတွေနဲ့ပျော်ပျော်ရွှင်ရွှင်ဖြတ်သန်းနေထိုင်နိုင်ပါစေလို့အစမကောင်တောင်းပေးလိုက်ပါတယ်ရှင်